အကျဉ်းသားတွေကိုလွှတ်မဲ့အစီအစဉ်ကိုဒီကနေ့ဇန်နဝါရီလ၄ရက်နေ့လွတ်လပ်ရေးနေ့မှာမရှိဘူးလို့ထောင်ဝင်တန်းတချို့ကပြောဆိုခဲ့ကြောင်းအင်းစိန်ထောင်ရှိမှရောက်ရှိစောင့်ဆိုင်နေတဲ့အကျဉ်းသားမိသားစုဝင်တို့ကပြောကြခဲ့ပါတယ်။ဖန်ကန်ကတော့၃လပိုင်းတော့အသားအငယ်ကောင်က၃လပိုင်း၈ရက်၉ရက်နေ့ပေါ့အဲ့တုန်းကအငယ်ကောင်ဖန်ကန်ရတယ်။အဲ့ဒါလည်းတင်ရအိမ်ကအိမ်ကိုဖန်ကန်ရတယ်။အငယ်အကြီးကောင်ကကြတော့တပိုက်တိုင်မှာခိုင်ရင်းနဲ့ဝေးလာပိုင်း၉ရက်နေ့မှာဖန်ကန်ရတယ်။ตาเนี่ยเดี๋ยวรู้น่ะสัตว์ตัวเรามันเนี่ยยุ่งเหยิงเลยมันเนี่ยยุ่งเหยิงกว่าเนี่ยเสียเนี่ยงเหงากองอ่ะเสียเนี่ยตะบิ๊กแค่มาป่าลูกไต่ไปขาได้งเหงากองอ่ะอะกูจะรอดูโหหัวมาเว้ยลุงไอ้ตามมายกเลยท่องมาอีแค่มายกเลยไอ้จี้กองก็ไม่ป่าวงเหงากองก็ป่าวงเหงากองก็ตะละหลอกยกต้องละไปตะละหลอกยกเนี่ยแล้วลูกเตยๆด้วยแล้วสรุปตะคาไก่กูเตยๆไลกี้บ่ฮู้ล่ะฮู้ล่ะไลกี้พี่อ่ะมายောက်เลยสัวตะละหลอกนี่มาตะเร็งดิเออสิจ้อยี้มานี่กูตลอดจ้าเนี่ยดูบาได้พี่อ่ะแต่ละดิ7เยนี่ဆိုရင်3ละใบ7เยนี่อ่ะเนาะดิ7เยนี่ဆိုရင်10ละ10ละเนาะอจี้กองก็จ้ะတော့ดิ9เยนี่ဆိုရင်9ละตะเร็งดูจ้าเลยสัวငါတရင်းနေထဲမှာ BBC မှာပါတယ်လေဒီနေ့လွတ်မယ်နိုင်ငံခြားဘယ်ကလက်မသိဘူးဒီပြောက်လာမယ်အဲ့ဒါကိုသူတို့အပြကောင်းလွတ်ပေးမယ်လို့ကြားလို့ဒီမှာလူတယောက်မှတောင်မရှိသေးဘူးအန်ဒီလို့ရောက်လာအန်ဒီကအဲ့ဒီဟိုဟာလုံတိုင်းဒါကလေးအကြီးကောင်အငယ်ကောင်ဖြစ်ကားသားတော့ဆို5လလောက်ဒီဖြစ်မှာမြင်နေတယ်နေတိုင်းလာနေတိုင်းရှိဟာဘုံမှစိတ်မှမရှိဘူးသူတို့ဘုံမှစိတ်မရှိဘူးသူတို့လွတ်ချင်တဲ့စိတ်လွတ်လာသူကပြင်လူလဲဆာနာသိမ်းမရှိဘူးအတင်းလူလဲသူတို့မှာဆာနာမှုတော့မရှိဘူးအဲ့တော့သူတို့ကိုယုံစားလို့မရဘူးသူတို့လူချင်တဲ့ချိန်မှာအရင်နှစ်တွေတုန်းကထောင်တီးတီးမှာရှိတဲ့အတင်းသားတွေတဲကတချို့ကိုလွတ်လပ်ရေးနေ့မှာလူငိမ့်ချမ်းသာခွင့်နဲ့ပြန်လွှတ်ပေးလေးရှိတာကြောင့်အခုနှစ်မှာလည်းအတင်းကြခံနေရသူတွေရဲ့မိသားစုတွေကလာရောက်ဆောက်ဆိုင်နေတာပဲဖြစ်ပါတယ်ဒီကနေ့မနက်9နာရီမိနစ်30ကျော်အချိန်မှာလူတချို့ဟာအင်းစိန်ထောင်ဘူးဝရှိကိုလာရောက်ဆောက်ဆိုင်နေကြတာဖြစ်ပြီးတော့နေငင်း7နာရီဝင်းကျင်မှာတော့လူရောက်20ဝင်းကျင်ခန့်ရှိလာခဲ့တာပဲဖြစ်ပါတယ်။ညနေ4နာရီဝင်းကျင်မှာတော့လူ3ဦးခန့်သာတွေ့မြင်ရတာပါ။အမှုအမျိုးမျိုးနဲ့မတရားဖမ်းဆီးခံထားရသူတွေ၊နိုင်ငံရေးအကျဉ်းသားတွေနဲ့နာမည်ကြီးအမှုပညာရှင်တွေကိုလွတ်လပ်ရေးနေ့မှာလူငိမ့်ချမ်းသာခွင့်နဲ့ပြန်လည်လွတ်မြောက်လာနိုင်ကြောင်းရှင်းနေတွေကသုံးသပ်ထားကြပေမဲ့ညနေပိုင်းအချိန်ထိထူးခြားမှုကိုမတွေ့ရှိရသေးတာပါ။လာရောက်ဆောင်ဆိုင်နေကြတဲ့ပြည်သူတို့ချို့ဟာအင်းစိန်ထောင်အတွင်းမှာမတရားဖမ်းဆီးခံထားရတဲ့မိသားစုဝင်နဲ့တငယ်ချင်းတွေကိုဒီကနေ့မှပြန်လည်လွတ်မြောက်လာဖို့အတွက်မျှော်လင့်ကြောင်းမျိုးစိမကိုပြောကြားခဲ့တဲ့ရုပ်သားဖိုင်ကိုလည်းကြည့်ရှုရအောင်ပါရှင်။ဟိုကတငယ်ချင်းတွေကိုလာဆောက်တာပဲ။တငယ်ချင်းတွေလား။အဲ့မှာသူတွေကသူတွေနေခဲ့တယ်။အော်။ဖဲမှာသူနေခဲ့ဆိုအမားတို့ရောညီမတို့ရောပြန်လို့ပြန်လာတဲ့သူ။နည်းနည်းအဲ့ကြောင်းတွေပြောပြပြီးတော့905တွေပဲတော့ဟုတ်။905တက်ဆိုင်။အော်ဘယ်လလောက်ထိအဖမ်းခံရတာ။9လခွဲလောက်ပဲနေလိုက်ရတာ။ဟိုရှေ့တုတ်ကလွတ်လာတဲ့ခွဲရ။အော်တို့ပါလွတ်လာတာပေါ့။အော်6လပိုင်း6လပိုင်း6လပိုင်း30ရတယ်။ဟောဘယ်လိုမျိုးတွေကြောင်ဖန်ခံတာပါတယ်ဒီဘောဖြစ်တာ။တပိတ်တပိတ်တောက်ကြောင်းတောက်ကြောင်းတပိတ်။အဲ့ညီမတို့ဖန်ခံတော့အချိန်ကြီးဘယ်လိုရှိလဲ။တို့အထဲမှာစစ်ကြောရေးပါခေါ်တယ်ဒါမှမဟုတ်အထဲမှာဘယ်လိုနေပါ့ခါ။အဲညောတော့ကြောင်းဟိုနှိမ့်ဆက်တာမျိုးတွေတော့မရှိဘူး။ဒါပေမဲ့ခြားသူတွေတော့နှိမ့်ဆက်တယ်။ဟိုအထက်ကတော့စားရည်တောင်ပြီးပေါ့နော်။အဲ့ဒီဖိုင်ကလုံးဝဆင်းတယ်။ဆိုညီမတို့ဘယ်လိုနေရတာနေပါတယ်ရောလူရဲများရဲ့ခင်ဗျာ။လူရဲများရဲ့เนี่ยเยอะกว่าเนาะไอ้หนูเยอะมากหนูบอกเลยส่วนเนี่ยตัวดิแท้มากหลาออกมาแท้ซวยออกมาไม่ได้เยอะพี่ไอ้อ่ะมั้ยได้เยอะพี่ไอ้เนี่ยไอ้อ่ะมั้ยไอ้ตัวละค้างโหเป็นยาวหลอกค้าเลยค้าจ่อเลยเตียจ่อตัวเราอาจารย์ช่องมาเลยหนีได้อ่ะเตียอ่ะอาจารย์ช่องมาส่วนเตียจ่อเลยเตียจ่อเลยตัวดิอช่องช่องมาส่วนเนี่ยตะค้างโห80จ่อเลยอ่ะตะค้างโห80จ่อเราอ่ะโหลูตะโกตาป่ะเนาะปัดแต่แบ็คแพลนไอ้หนูยาละไอ้หนูแดนซ์สิป่ะเปิดดิก็เล่นรู้ละแค่ไรไม่อ่ะပုံမှန်ဆိုဗနီယောက်လောက်ထားတဲ့အခန်းနေမှာလို့အဲ့လို50 80ပုံမှန်ထားမယ်လို့တော့မရှိတော့ဘူးသူတို့အဲ့ဒီအဲ့ဒါကြတော့ဒီမချုပ်ပုံဆိုတာကြောင့်ငါတို့ဒီ905တွေတွတ်မ905တွေဖမ်းတော့မှာပဲသူကအဆောင်တက်လို့ပုံစံမျိုးဆောက်ထားဆိုတော့အရင်ကတော့ဗနီယောက်ထားပါမယ်ဆိုတော့သူကတိတက်မှာပါဟုတ်ပြီဆိုတော့အခုဟိုဟာညီမတို့ဘလောက်ဗနီယောက်တငယ်ချင်းဗနီယောက်လောက်ဖမ်းခံပြီးဗနီယောက်လွတ်လာတာလေအထက်ကဘလောက်ကြအထက်ရောအစ်ကျော်ရေးမှာမှာတိကျတယ်ကျော်ရေးမှာတိကျတယ်ကြည့်ရပြီအခုလည်းရှိရတော့တယောက်ကျန်ခဲ့ရပါဘူးတယောက်ကပြန်ပါသွားတယ်တယောက်ကကျတော့အရင်အော်တိုဘားမှာပြန်လွတ်လာပြီးတော့မှထပ်ပြီးတော့အဖမ်းခံတာ၃ရက်ထပ်ချလိုက်တယ်ပြန်ပါသွားတယ်
ဆိုတော့ဒီနေ့လွတ်လပ်ရေးနေ့ဆိုတော့ဒါလူနေချမ်းသာဝင်ရမလားဆိုပြီးတော့လာဆောင်လာတာဒါမှမဟုတ်တည်င်းကြရတယ်ဘယ်လိုမျိုးလဲလွတ်မယ်လို့ဟိုနေပြောကြတာပေါ့နော်ရှေ့နေရောဟိုအဲ့လိုမျိုးပေါ့ဟိုနေဒီပါလောက်တယ်လွတ်နိုင်လောက်တယ်ဆိုပြီးတော့ဒီနေ့လာဆောင်ကြတာဒီနေ့ကဟိုဒါပေမဲ့တိလို့တော့မဟုတ်မျောလင်းချက်နဲ့ပဲလာဆောင်ကြတာအပေချိန်လောက်တည်းရောက်လာကြအခုကြောင့်တော့တော်တော်ရချင်းနေပါပါပါ9နာရီလောက်တယ်ဘာမှမမထူဒီဘက်မှာရှိရတူရတော့အနောက်ပေါက်သွားတဲ့သူလည်းရှိရဲဒါပေမဲ့ဒီဘက်အခုတို့ဝင်နှန်းပေါ့နော်အဲ့ဒီဒီဝင်နှန်းကတော့မလုပ်ဘူးလို့တော့ပြောတာပေါ့ခင်ဗျာဆိုတော့ဆက်ပြီးတော့ဆောက်3နာရီခွဲလောက်ရှိပြီဆိုတော့ဒီဘယ်လိုလုပ်ဖို့စဉ်းစားထားလဲပြန်အောင်ပါတော့တို့ပြောတဲ့ပုံစံလေးဆိုအဲ့မျောလေးချက်လေးနဲ့တလားဆောက်လာဆိုတော့လေးမပါဘူးဆိုတော့ဟိုတိတာတော့တိတယ်ဒါပေမဲ့ဒီနေ့လုတ်ခဲ့ရပေါ့